ha ala meng lawa selia sangaya meng lawa hola liao meng la ba tat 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 meng la ba kem thank you wen meng la ba na ka to wa cha ma de san san ai ga je ya ho nao ma le si de da u nao ya ho nao da kan si de ya di di je gong cha cha bi lai ma je gong cha bi bi lai ma no ใช่ก็ด้วยครับนั่นนี่อ่ะนั่นนี่อ่ะမော်ဘတ်တနေရာပဲလားမင်းတို့ကိုကိုတူးနိုင်မေးလိုက်ကိုတူးနိုင်မေးလိုက်အဲแย่ๆแย่
အားလဲခုတပင်ဟိုလူတန်းလာပါအားလဲခုတပင်နဲ့မလို့တဲ့အားလဲခုတပင်မှာပြည်သူများတော့ကတော့နောက်တနေ့အတွက်မှာဖြစ်ပါတယ်ဟောအကိုမပါအောင်မှဒီနေ့ဆန်းအိတ်ကအော်ရေမဲရောကုလီသမားရောခေါ်လာပါတယ်ဟိုတဝဲချာရင်းနေအကက်20ခုလောက်ဆန်ထားမယ်ပြန်လာရင်ဟုတ်ရင်းနေအဲ့လိုမျိုးလောလောသူလည်းမြင်ရတယ်သူလည်းရတယ်ကြရရဘာလို့လဲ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 ဘာ